짜말로 문자 받으면 짜말로 문자 받으면 딩니 미안해 정의하도 미만 나이간 뜬나이간 롱자다 송쇼무바래 뚜루 루묘 보고서 아따로 케이마래 다 저너루 아지제 송쇼무바 아프우마 편나이네 뜻사 시도 변야신 세세로 도리아로 마단 땡제마래 ဆုံးရှုံးမြန်မာနိုင်ငံတနေငံလုံးတက်တာဆုံးရှုံးမှုပါပဲ။ဒါလူသားတိုင်းနဲ့ပတ်သက်တယ်။ဘာလို့လူသားတွေရဲ့အသက်အိုးအိမ်စီးချိန်ဒါကျူတင်ကာကွယ်ရမယ့်ကိစ္စမျိုးဒါဆရာကြီးအမြဲတမ်းတတိပေးတယ်လို့ဆိုတယ်။ဒါဆရာကြီးကဒါကျွန်တော်နိုင်ငံအတွက်ဆုံးရှုံးမှုတော်။ ya bwa le song ne bwa le na ke de sa le to le pi tu ne le ta da le ni lo di lu lu myo bwa na long da ja lo pi tu chit de na long da pi tu na long da pi tu ye yong ji a ko mu wo ya bo ja lo ni atan ja na pi tu ye mi myan mu si de na a la di sa bo do naw da a sa ya bo do ne ja ma bo le no a lo ho pinya ro a sa tho ya nai me me သူစီနာနှလုံးသားကတော့သူတူချင်းနဲ့ပဲဆိုင်နေတဲ့အတွက်သူ့လိုလူမျိုးပေါ်ဖို့ဆိုတာတော်တော်ခဲယဉ်ပါလေရှင်းပြရင်တော့ဥထွန်းနဲ့နောက်တယောက်တော့မရဘူးပေါ့လေအခြားမှုလူဝတ္တပညာရှင်တော့ရမှာကြည့်ကျေဆုံးရှုံးမှုပါတော့ဒါဆရာဦးထွန်းလွင်ကသူ့ရဲ့စေတနာလဲပါတယ်နောက်တစ်ခါကျတော့သူ့ကိုချစ်သူခင်သူလဲပေါ်တယ်အထူးသဖြင့်တော့သူဘဝတစ်လျှောက်လုံးပေါ့ဒီမိုးလီဝတာကျွန်တော်တို့တဘာဝကပ်ဘေးကိစ္စတွေမှာလေအဓိကဥဆောင်ပြီးတော့လုပ်ခဲ့တဲ့သူဆိုတော့နောက် AOD ကေတင်ရေးကိစ္စတွေလဲသူပါတယ်နောက်ဒါတွေကဟိုအခုချိန်မှာကျတော့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့အကြီးကျယ်ဥဆောင်တဲ့နေရာမှာဆုံးရှုံးသွားတော့ပေါ့နော်လူတယောက်